ရခိုင်ပြည်နယ်စစ်တွေမြို့မှာမန္တလေးအတွင်းကဖြစ်ပွားခဲ့တဲ့ဖြစ်စဉ်အပေါ်စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့အစီရင်ခံစာထွက်လာခဲ့ပြီးပိတ်ထားခဲ့ရတဲ့ UN အဖွဲ့အစည်းတွေရဲ့ဒေတာရင်းထောက်ပံ့ကူညီပေးမှုတွေကိုအမြန်ဆုံးပြန်လည်ဆောင်ရွက်သွားဖို့ကြိုးပမ်းသွားမှာဖြစ်တယ်လို့ဒေတာကန်လူလူရဲ့ဆန္ဒအတိုင်းစည်ရဲနွမ်းပါတဲ့ရခိုင်လူမျိုးတွေအတွက်ပါကူညီထောက်ပံ့မှုတွေကိုဆောင်ရွက်ပေးသွားဖို့ပြောဆိုဆွေးနွေးထားတယ်လို့နေဆိုင်ရေးရဝင်ကြီးဌာနဒုတိယဝင်ကြီးဗိုလ်ချုပ်မမအောင်ကမီဒီယာတွေကိုပြောပါတယ်ဒီနေ့ဆွေးနွေးတဲ့အကြောင်းအရာကတော့မနေ့ကနိုင်ငံတော်ကထုတ်ပြန်တဲ့သတင်းထုတ်ပြန်ချက်အထက်မှာပါတဲ့အတိုင်းပဲဒီက UN နဲ့ NGO ဖွဲ့စည်းများနဲ့ဆက်လက်ပူးပေါင်းဆောင်ရွက်ဖို့ကိစ္စမှာနိုင်ငံတော်အနေနဲ့အလေးထားဆောင်ရွက်ဖို့အပိုင်းပါပါတယ်အကြီးကတော့သူတို့ရဲ့လုံခြုံရေးနဲ့လုပ်ငန်းတွေအောင်မြင်ဖို့အတွက်ပေါ့နော်ဒီအတွက်ကိုဒီနေ့ဒီ UN နဲ့ NGO ဖွဲ့စည်းများကိုဒီနေ့အသေးစိတ်ဆွေးနွေးတာပေါ့မနေ့ပြန်စစ်တွေကိုကျွန်တော်သွားပါမယ်သွားပြီးရင်ဒီကလာတဲ့ဖွဲ့နဲ့ပေါင်းစပ်ပြီးတော့မှမြေပြင်မှာတကယ်လဲ progress ရအောင်ပေါ့အဲ့လိုဆက်တဲ့ဆောင်သွားဖို့သူတို့နဲ့ဆွေးနွေးတာဖြစ်ပါတယ်ဘယ်လိုပြောလဲဆိုတော့ကိုရိုရခိုင်တိုင်းဒေသကြီးကယူသားပါတယ်เนาะကိုနေမြေမှာယူသားတာနေရင်းနေရာမှာတခြားကဝင်လာတဲ့သူတွေကြောင့်ပြဿနာဖြစ်တယ်လို့ကိုရိုတိုင်းဒေသကြီးကဒီလိုခံယူထားတယ်ဒါကတော့ဘယ်နိုင်ငံမှမဆိုကိုနေရာကိုသူများလာရင်တော့ခံစားရတဲ့လူသဘောတဘာပဲအဲ့ခံစားမှုတွေကိုတော့ဒီက UN အဖွဲ့တွေနားလည်ပြီးပါနားလည်ပြီးပါနောက်ကိုသူတို့တခုပြောပါတယ်လူသားချင်းစာနာတဲ့လူအခွင့်အရေးထောက်ပံ့နေဆိုတဲ့နေရာမှာအဖွဲ့စည်းရဲ့ UN ချက်ကိုအကောင့်တွေပေါ်လာတဲ့ကိုတို့ရခိုင်တိုင်းသားနဲ့လူပါပဲနော်တစ်ဖက်ဖွဲ့စည်းတဲ့လူပါပဲအဲ့လိုကြည့်ပြီးတော့မှလူသားချင်းစာနာတဲ့ဆိုတဲ့ဟာကိုမြင်လို့ရှိရင်အားလုံးကဖဲဖြစ်သွားတယ်သူတို့ကအဖွဲ့စည်းရဲ့ရည်ရွယ်ချက်ကိုအကောင့်တွေဖော်တဲ့ခါကျတော့ကန့်တတ်မှုတွေရှိတယ်။ဥပမာ IDB ဆိုရင် IDB ဖြစ်တဲ့လူကမှပေးတယ်ဆိုတဲ့ခါကျတော့ IDB ဖြစ်တဲ့လူကိုမပေးတော့ဘူး။ခုနကပြောလိုက်ပါတော့ကိုရိုရဲ့တိုင်းရခိုင်တိုင်းသားတဲ့မှာလည်းဟုတ်လားဘာပြောမလဲ။စစ်တကယ်ကိုဆင်းရဲတဲ့တိုင်းသားတွေအများကြီးရှိပါသေးတယ်။ဒါတွေကြတော့ခင်ဗျားတို့မကူညီဘူးလား။သူတို့ပြန်လေ့လာပြီးတော့အဲ့ဒီတိုင်းသားတွေပါဝင်အားလုံးပေါ့ခုနပြောတဲ့သူတို့ရဲ့ရွေချက်ကအဖွဲ့စည်းရဲ့ရွေချက်ထက်လူသားချင်းအမှန်တကယ်ခံစားရတဲ့ရွေချက်ကိုသူတို့ကပြောင်းလဲပြီးဆောင်ရွက်မယ်လို့တော်တော်များဆွေးနွေးပါအဲ့တော့ဒီဓာရီကတော့အဓိကသူတို့နဲ့လူရင်းပြောရရင်တော့ကွန်လေးမြင်သာမှုမရှိဘူးเนาะအဲ့တော့ကုလသမဂ္ဂအဖွဲ့စည်းတွေနဲ့ဒီနိုင်ငံတကာမဟုတ်တဲ့ဒါဆိုရမဟုတ်တဲ့အဖွဲ့စည်းလို့တဲ့ကိစ္စတွေကိုလူတို့ကမသိဘူးတဖက်ကြတဲ့လူတို့ရဲ့ဆန္ဒကိုဒီ UN နဲ့ NGO တွေကမသိဘူးမသိတဲ့အခါမှာအခုလိုမျိုးဖြစ်ထားကိုယနေ့ကိုရောကဘာလို့လဲဆိုတော့ECC လို့ခေါ်တဲ့ Emergency Coordination Center နော်ဒီဆန္ဒကိုပြည်နယ်အဆင့်မှာဖွဲ့ပြီးပြီနော်ကိုရောမြို့နယ်အဆင့်လည်းဖွဲ့ပြီးပြီပေါ့ယနေ့ကိုရောဒါ Union Level ပေါ့နော်ပြည်တော်စုအဆင့်ဖွဲ့စည်းဆောင်ရွက်သွားဖို့ရှိတယ်အဲ့ဒီမှာလည်းကိုကဒုတိယဥက္ကဋ္ဌဖြစ်ဆောင်ရွက်မယ်အောင်ရပြီးတော့မှဒီ ECC ကဒီဘက်က UN ဖွဲ့စည်းရယ်တစ်ဖက်ကအဒူဒူရယ်တစ်ဖက်ကအစိုးရပေါ့နော်ဒီသုံးခုလုံးကိုကိုတို့ကပေါင်းစပ်ညှိနှိုင်းပြီးတော့မှဒီဘက်က UN ဖွဲ့ရတဲ့တော်ဒူဒူကိုသိအောင်လုပ်မယ်ဒူဒူရဲ့ဆန္ဒကို UN ကိုသိအောင်လုပ်မယ်အဲ့ဒါအောင်မှကိုတို့အစိုးရကနေတော့မှတမကြကြနဲ့တကယ်နိုင်ငံတကာဆန္ဒနဲ့ညီအောင်ကိုတို့ကလုပ်သွားမယ် ECC ကအင်မတန်ရည်ကြီးတယ်အဲ့ဒါကိုကိုဒုတိယဥက္ကဋ္ဌအနေနဲ့ဦးစီးပြီးတော့မှဒါမနေ့ပြန်ကိုစစ်တွေမှာတွားနေပြီးတော့ stability ဖြစ်တဲ့အထိကိုအဲ့မှာပဲနေပြီးတော့ဒါတွေကိုဆက်လက်ဆောင်ရွက်တော့ဖို့ဖြစ်ပါရခိုင်ပြည်နယ်စစ်တွေမြို့မှာဖြစ်ပွားခဲ့တဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ယုံတွေတိုးလောင်ယုံတွေနေအိမ်တွေကိုလူအုပ်စုနဲ့အတ္တမဝင်ရောက်ဖျက်ဆီးခဲ့တဲ့ဖြစ်စဉ်တွေဟာဖြစ်ပွားလျင်ဖြစ်ပွားခြင်းလျင်မြန်ထိရောက်စွာတုံ့ပြန်အကာအကွယ်ပေးနိုင်မှုအားနည်းခဲ့ကြောင်းတွေ့ရှိရတယ်လို့အစိုးရသတင်းထုတ်ပြန်ရေးအဖွဲ့ကဧပြီလ9ရက်နေ့ကထုတ်ပြန်တဲ့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။အဆိုပါထုတ်ပြန်ချက်မှာရခိုင်ပြည်နယ်စစ်တွေမြို့မှာဖြစ်ပွားခဲ့တဲ့သာသနာအလံကို Meritasa International အဖွဲ့ကနိုင်ငံခြားသူကမဖွဲ့မရပြုလုပ်ဖို့ဖြုတ်ယူခြင်းမဟုတ်ဘဲသဘောရိုးနဲ့သာဖြုတ်ယူခဲ့ခြင်းဖြစ်ကြောင်းနိုင်ငံတော်အစိုးရကတကောင်စီရင်ကောက်ယူရာမှာဒေသခံတိုင်းရင်းသားအချို့လက်မခံနိုင်တဲ့ကိစ္စအတွက်ဆန္ဒပြတဲ့အနေနဲ့Meritasa International အဖွဲ့ကငှားရမ်းရုံးဖွင့်ထားတဲ့ရခိုင်အမျိုးသားပိုင်အဆောက်အုံမှာအင်ရှင်ဖြစ်သူက၎င်းရဲ့သဘောနဲ့သာသနာအလံကိုလွှင့်ထူခဲ့ကြောင်းဒီလိုလွှင့်ထူတာဟာနိုင်ငံတော်အစိုးရပေါ်စန့်ကျင်ဆောင်ရွက်တဲ့သဘောတက်ရောက်တာကြောင့်ဒီလိုစန့်ကျင်ဆောင်ရွက်လို့မရတဲ့၎င်းတို့အဖွဲ့အစည်းမှုအရနိုင်ငံသားသူကသဘောရိုးနဲ့အလံကိုဖြုတ်သိမ်းခဲ့တာဖြစ်တယ်လို့စစ်ဆေးတွေ့ရှိရကြောင်းဖော်ပြပါရှိခဲ့ပါတယ်
အဆိုပါထုတ်ပြန်ချက်မှာစစ်တွေမြို့မှာကျန်းရှိနေတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကနိုင်ငံခြားသားဝန်ထမ်းတွေရဲ့လူပုတ်ကိုလုံခြုံရေးရုံးနဲ့နေအိမ်များလုံခြုံရေးတာဝန်ထမ်းဆောင်တဲ့လုပ်ငန်းခွင်လုံခြုံရေးတွေအတွက်ထိရောက်စွာအကာအကွယ်ပေးဆောင်ရွက်သွားမှာဖြစ်ကြောင်းရန်ကုန်မြို့ကိုပြန်လည်ထွက်ခွာသွားတဲ့နိုင်ငံခြားသားဝန်ထမ်းတွေအနေနဲ့လုပ်ငန်းခွင်ကိုလုံခြုံစွာနဲ့ပြန်လည်ဝင်ရောက်တာဝန်ထမ်းဆောင်နိုင်ရေးကိုလည်းကူညီပေးသွားမှာဖြစ်ကြောင်းဖော်ပြပါရှိပါရယ်။ဒါအပြင်ရခိုင်ပြည်နယ်အတွင်းလူသားချင်းစာနာထောက်ထားတဲ့အကူအညီပေးရေးလုပ်ငန်းများဆောင်ရွက်လျက်ရှိတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေအနေနဲ့ရည်မှန်းချက်တာဝန်တွေကိုမူလအခြေအနေအတိုင်းလုံခြုံစိတ်ထစွာထမ်းဆောင်နိုင်ရေးအတွက်ပြည်တော်စုအစိုးရနဲ့ရခိုင်ပြည်နယ်အစိုးရတို့ညှိနှိုင်းပြီးလုံခြုံရေးပြည့်ဝစွာကာကွယ်ဆောက်ရှောက်ပေးမှာဖြစ်ခါထိရောက်တဲ့ပူးပေါင်းဆောင်ရွက်မှုတွေကိုလည်းတိုးမြင့်ဆောင်ရွက်သွားမှာဖြစ်ကြောင်းထုတ်ပြန်ချက်မှာပါရှိပါရယ်စစ်တွေမြို့မှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေအတွင်းကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ရုံးများတူလောင်ရုံများနေအိမ်များကိုဒေသခံတိုင်းရင်းသားအချို့ရဲ့ဖျက်ဆီးမှုကြောင့်ရုံး14ရုံနေအိမ်16လုံးတူလောင်ရုံ15လုံးမော်တော်ယာဉ်14စီးရေယာဉ်2စီးမော်တော်ဆိုင်ကယ်29စီးနဲ့ရုံးသုံးပစ္စည်းများခန့်မှန်းတမိုးငွေကျပ်တန်း430ခန့်နဲ့အမေရိကန်ဒေါ်လာ4,300ခန့်ပျက်စီးဆုံးရှုံးခဲ့တာဖြစ်တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်